လာပါရှင့်နိုင်ငံတကာမြန်မာသတင်းပြည်နယ်ရဲ့အော်တိုဘလာ65ရဲ့အတန်ရွေးအစီအစဉ်မျိုးစတင်နေပါပြီဒီအစီအစဉ်ကတော့တိုင်းသားဒေတာတွေတဲ့ကတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစစ်တင်ဆက်ထားတာဖြစ်ပါတယ်နိုင်စစ်မြန်မာစံတော်ချိန်ယနေ့9:55မိနစ်ကနေ9:00ခွဲအထိလိုင်းတူ 6m စကခွင့်1.33 m/s မှာဖမ်းယူနှာထောင်းနိုင်ပါတယ်ကျွန်မအာမေပါ ဒီတဲ့ရင်တွေတဲမှာတော့စစ်ကြောင်ထူးလာတဲ့စစ်ကောင်စီတက်ကကချင်းပြည်နယ်ဗမော်မြို့နယ်ကရွာတရွာကိုတရွာလုံးနိဗာမိရှုဖျက်စီးခဲ့ပါတယ်ခရနီပြည်ဘောလခဲနယ်ဖ ్రు ဆုနယ်ဆက်မှာစစ်ကောင်စီတက်ကစစ်ကြောင်ထူးလာတာကြောင့်နောက်ထပ်ဒီသားခန်တက်တောင်းလောက်စစ်ပီးရှောင်းနေရပါတယ်သတင်းလွာတွေတဲမှာတော့စစ်ကောင်စီတက်ကအရက်သားတိုက်ခိုင်းမှုတွေဘာကြောင့်ဆက်ပြီးတော့ကျူးလို့နေရတာလဲဆိုတာကိုအမျိုးသားညညရေအစိုးရအန်ယူဂျီကဘလို့ပြောလိုက်သလဲဆိုတာနဲ့ yeah you are daya ajan mu shi de lo tin ya ao sik ka si ka mobi ne atwe ma bari lou saung ni de le so da ri ko na sin ya pho shi ba de akhu ro tadein ni ko juma ne du sai mheng ka ni ten set twa ma ba ကချီမင်းရဲ့ပမော်မြို့နယ်တော့ဖုံးရွာအနီလုံးကျုံရံကြေးရွာကိုစစ်ကြောထိုးနေတဲ့စစ်ကောင်စီစစ်ကြောင်းကရွာလုံးကျွနီးပါးမြေရှိုးဖြက်ဆီးလိုက်ပြီးတရက်ခံရွာသားတွေပဲလို့ရာကိုထွက်ပြေးတိမ်းရှောင်နေကြပါတယ် ပေါ်မောကနေတော့ဖုံးရံကိုဝင်ရောက်ဖို့စစ်ကြောထိုးလာတဲ့စစ်ကောင်စီစစ်ကြောရင်အားတရာကျော်ကတော့ဖုံးရံမရောက်ခင်လုံကျုံရန်ခြေရွာကနေအိမ်ဆက်တဲ့အိမ်ကိုဂျာဒီနေနေခင်းပိုင်းမှာမီးရှို့ဖြက်ဆီးလိုက်တာလို့ဒေဒါခန်တွေကကချင်တိုင်းဒေသနာ KNG ကိုပြောပါရဲလုံကျုံရန်ခြေရွာမှာနေအိမ်စုစုပေါင်း16အိမ်သာရှိတဲ့ထဲဆက်တဲ့အိမ်ကိုစစ်ကောင်စီကမီးရှို့ဖြက်ဆီးလိုက်တာပါအိမ်အားတရာကျော်ပါတယ်စစ်ကောင်စီစစ်ကြောဟာဂုံလော နောင်ကံမှာဟုတ်လားအတိုင်းတော့ဖုံးရံပဲဥတီချိတက်လာစင် KIA ကလမ်းတေးနေရာမှာစစ်ကောင်စီကိုမိုင်းဆွဲတက်ခိုက်တာကြောင့်စစ်ကောင်စီပဲအထိနာသွားလို့ရွာကိုမီးရှို့လိုက်တာဖြစ်နိုင်တယ်လို့လေဒေတာခဏ်တွေကပြောပါတယ်ခြေရွာမီးရှို့ခံရပြီးတဲ့နောက်အော်တိုဘတ်စ်3ရင်းနဲ့ညနေ9နာရီခန့်မှာလုံကြုံရံရွာသားအလုံးကိုတော့ဖုံးရံ KPC တင်းတော်ဘက်ကကားနဲ့ခေါ်ပြီးလက်ရှိတော့ဖုံးရံ KPC ဖျားချောင်းဝင်တဲ့နေရာချထားပေးပါတယ် ကရီနီပီပြုဆိုမျိုးနဲ့ဗော်လကဲမျိုးနဲ့အဆက်မရှိတဲ့တော်ခုအုပ်စုအတွင်းကိုစစ်ကောက်စီတက်ရဲ့လေရင်နဲ့ဘုံကျေးတိုက်ခိုက်မှုကြောင့်ဒေသခံတက်တောင်းထပ်ပရောစစ်ပေးရှောင်နေရတယ်လို့ခရီနီပီဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ကပြောပါတယ်အခုအောက်တိုဘာလအစပိုင်းကစပြီးတော့စစ်ကောက်စီတက်ကဇက်တိုက်ဆိုတလို့ဘုံကျေးတိုက်ခိုက်နေလို့ ဆစ်ပီးချောင်းနေရတဲ့သူတွေဟာလေဒေတာခံရသူရွာသားတွေနဲ့အတူတောတောင်ထဲမှာထပ်ပြီးဆစ်ချောင်းနေရပါတယ်ဆစ်ောက်စီတက်ရဲ့လေရင်နဲ့ဘုံကျိတ်တိုက်ခိုင်းမှုကြောင့်ဆစ်ပီးချောင်းနေရတဲ့ ကရနီလူဦးရဲ့တသောောင်းလောက်ဟာဒီတခါမှစစ်ပေးဆောင်ရတဲ့သူတွေဖြစ်ကြတယ်လို့ကရနီပြီးဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ရဲ့အတွင်ရမှုနဲ့ဥပညကကရနီသင်းထံသာဖြစ်တဲ့ကနာရဝဒီတိုင်းကိုပြောပါတယ်။ဖရူဆိုမျိုးနဲ့အတွင်နဲ့နံဖဲကျွော်အနီမှာမကြာခဏတိုက်ပွဲဖြစ်ပွားနေပြီးစစ်ကောင်စီတပ်ပတ်ကလေရင်နဲ့ဘုံကျေတိုက်ခိုက်မှုတွေအပြင်လက်နက်ကြီးနဲ့ပစ်ခတ်မှုတွေကိုလည်းလုပ်နေတယ်လို့ဒေသခံတွေကပြောကြပါတယ်။ ကင်ယူရဲ့ကော်တူးလေအုပ်ချုပ်နယ်မြေထဲမှာစစ်ပေးရှောင်ပီသူခုနှစ်တန်းကျော်ထိရှိလာပြီးအရေးပေါ်လူသားချင်းစာနာမှုဆိုင်ရာကူညီရအများပြလူအားလက်ရှိနေတယ်လို့ကင်ယူဘိုဟိုကအောက်တိုဘာလ24ရက်နေ့မှာထုတ်ပြန်ပါတယ်ကော်တူးလေအုပ်ချုပ်နယ်မြေအတွင်းရှိတထုံခရိုင်တောင်ငူခရိုင်လျင်ခရိုင်ဘိတ်ထဝဲခရိုင်ဖာပွန်းခရိုင်နဲ့ဒူးပလီယာခရိုင်တွေထဲမှာစစ်ကောင်စီရဲ့လူခွင့်ကြီးချိုးဖောက်မှုတွေနဲ့စစ်ကောင်စီနဲ့ KNLA လေးပူးပေါင်းတပ်ဖွဲ့တွေရဲ့ကြာဖြတ်ပွားခဲ့တဲ့တိုက်ပွဲတွေကြောင့်အခုနေ့အောက်တိုဘာလ တိစပေးရှောင်ပီတု93ကြော်သည်ရှိလာတာလို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ကယဉ္ဉောင်လေးပင်ခရိုင်ထဲမှာစစ်ပေးရှောင်ပီတု940ကြော်နဲ့အများဆုံးရှိခဲ့ပြီးတုတ္တရနဲ့တတိယစစ်ပေးရှောင်အများဆုံးရှိတဲ့နေရာကတော့တထုံခရိုင်မှာ3400ဒူပရယာခရိုင်မှာ3300နီးပါးခန့်ရှိတယ်လို့ဖော်ပြထားပါတယ်၄ရှိကယဉ္ဉနယ်မြအတွင်ရှိစစ်ပေးရှောင်ပီတုတွေဟာနေရထိုင်ခင်းမလုံလောက်မှုစားနာရိတ်ခံမလုံလောက်မှုစေ ਵਾ မလုံလောက်မှုအခက်အခဲတွေ ရင်ဆိုင်နေကြတယ်လို့လည်း KNU ကပြောဆိုထားပါတယ်။အခုနှစ်အတွင်း KNU ပိုဟိုရဲ့နီလန်းရှာစီစဉ်ပေးမှုနဲ့စစ်ပေးရှောင်ပြည်သူနဲ့ဒိန်ကျော်တို့ထိုင်းပတ်ဝင်ကိုတန်နီပါဂျာတင်တဲ့အခြေခံစားတော့ကုံနဲ့တခြားလူအပ်ချက်တွေကိုကုညီပံ့ပိုးပေးနိုင်ခဲ့ပြီမဲ့လူအပ်တဲ့အထောက်ပံ့များရှိသေးတဲ့စစ်ပေးရှောင်ပြည်သူများစွာကြန့်ရှိနေတယ်တဲ့လို့ KNU ကပြောပါရယ်။ စစ်တပ်ရဲ့အာဏာသိမ်းကာလလက်နက်ကိုင်ပဋိပက္ခတွေအတွင်းမှာတော့အစုလိုက်အပြုံလိုက်အသက်ခံလိုက်ရတဲ့ဖြစ်စဉ်22ခုလောက်တည်းမှာတော့အရတားပြည်သူ900ကျော်အသက်ဆုံးရှုံးခဲ့ရတယ်လို့မြမမဟာဗျူဟာနယ်မူဝါဒလေ့လာရေး Institute ISP မြန်မာကထုတ်ပြန်ပါတယ်အဲ့ဒီဖြစ်စဉ်22ခုဟာကချင်းပြည်နယ် ကြရီနီပီနဲ့ရှမ်ပီနဲ့တောင်ပိုင်းရခိုင်ပီနဲ့သကိုင်းတိုင်းပဲခူးတိုင်းနဲ့မကွေးတိုင်းတို့အတွင်မှာဖြစ်ပေါ်ခဲ့တာဖြစ်ပြီးအရက်သား902ရက်အသက်ဆုံးရှုံးခဲ့ရတယ်လို့အောက်တိုဘာလ13ရက်နေ့က ISP မြန်မာထုတ်ပြန်ပါมาတယ်အစိုးရအပြုံလိုက်အသက်ခံရမှုတွေမှာတော့သကိုင်းတိုင်းအတွင်း13ဦးကချင်းပီနယ်မှာ3ဦးဂရီနီပီနယ်မှာ2ဦးရခိုင်မှာ2ဦးရှမ်ပီမှာ2ဦးချင်းပီမှာ2ဦးမကွေးတိုင်းမှာ2ဦးပဲခူးတိုင်းအတွင်းမှာ2ဦးဖြစ်တယ်လို့လည်းဆိုပါတယ် အဲ့ဒီအမှု၂၂မှသည်မှာဧပြီလ23ရက်နေ့ကစကိုင်းတိုင်ကမ်ပလူမြို့နယ်ဗဇီကြီးရွာကိုစစ်ကောင်စီတပ်ကနေလေကြောင်းတိုက်ခိုက်မှုကြောင့်ကလင်းငယ်38ရွာအပဝဲအရက်သား165ရွာအစုလိုက်အပြုံလိုက်အသက်ခံခဲ့ရတဲ့အမှုကတော့လူဦးရေအများဆုံးတေဆုပ်မှုဖြစ်ခဲ့ပါဗီဒီူတွေအစုလိုက်အပြုံလိုက်တပ်ဖြတ်ခံရတာဟာဆီရဆုပ်မှုကျွလွန်ခံရတာဖြစ်တဲ့အတွက်ထိရောက်စွာအရေးယူနိုင်ဖို့လိုအပ်တယ်လို့နိုင်ငံရေးလှလှတုံးသက်သူဦးတန်းစိုးနိုင်ကပြောပါတယ် နှាសင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြမဆန်တော်ချင်းည9:15မိနစ်ကနေ9:35မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ် ဆက်ပြီးတော့တရင်လောကတွေကိုတင်ဆက်ပေးသွားမှာပါဆစ်ရွှဲမှုတွေကိုကျူးလွန်နေတဲ့စကောင်စီကိုနိုင်ငံတကာကထ í ရောက်တဲ့အပြစ်ပေးအရေးယူမှုတွေမလုပ်ပဲလက်ပိုက်ကြည့်နေတာကြောင့်အရက်သားပြည်သူတွေကိုစကောင်စီကရန်သူလိုမျိုးပုံပြီးပြက်မတ်ထားတိုက်ခိုက်လာတာဖြစ်တယ်လို့အမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီနဲ့အရပ်ဘက်အဖွဲ့အစည်းတွေကပြောပါရယ်ဒီចောင်းကိုတော့သတင်းနဲ့မီဒီယာကွင့်ရဲ့သတင်းဌာနကနုနုကတင်ဆက်ပေးထားပါရယ်အောက်တိုဘာလ9ရက်နေ့ညကဖြစ်ပွားခဲ့ရတဲ့ ချန်ပီယံနယ်လိဂ်အသင်းမျိုးအနိကမူလကဲစီရှောင်းစကန်တိုက်ခိုက်ခံရမှုအပြီး National Sport Team and STA Tolinkay ရဲ့မူလကဲစီရှောင်းစကန်အပေါ်ကျုံးလင်ခဲရဲစက်ကစားရဲ့စီရဆိုးမှုဆိုတဲ့ရုပ်ကြမ်းချေမပြဆိုသွားကြတာဖြစ်ပါတယ်။လက်ရှိနိုင်ငံတကာမြန်မာနိုင်ငံအပေါ်တဘောချားနဲ့ပတ်သက်ပြီးအမျိုးသမီးများအဖွဲ့ချုပ်မြန်မာနိုင်ငံ TWLP ပြိုရင့်ကျန်းရှိသူမိုးနေလျာအခုလိုပြောပါတယ်။ဒီအခြေအနေကတော့အစ်မတန်မှလက်မခံနိုင်တဲ့အခြေအနေတစ်ခု ဖြစ်တဲ့အပြင်နိုင်ငံတကာရဲ့တော်ဝင်မှုတော်ဝင်ခံမှုကိုပြန်ပြီးတော့တုံ့တက်ရမယ့်အခြေအနေတစ်ခုလည်းရှိနေတယ်။ကျမတို့ဒီလုံခြုံရေးနဲ့ငင်းချဲရေးကိုကြည့်မိဆိုလို့ရှင်လဲအထူးတစ်ဖြစ်နိုင်ငံတကာရဲ့ပုံဝန်းပတ်သက်မှုတွေမရှိတယ်လို့ပေါလိတော့ကျမတို့မြန်မာနိုင်ငံမှာအချမ်းဖက်စကောင်စီရဲ့လိုရက်တွေကပိုပူပြီးတော့ပြင်းထန်လာတယ်၊ကြမ်းတမ်းလာတယ်။ပိုပြီးတော့လူမဆန်တဲ့လိုရက်တွေကို အာများလာတယ်ဆိုတော့ကချင်းဒေတာမှာပဲမဟုတ်ပဲနဲ့ဒေတာပေါင်းစုံမှာအာကြီးကြီးမားမားဖြစ်လာတာကိုကျွန်မတို့မြင်တွေ့ရတယ်။လက်ရှိဖြစ်ပေါ်နေတဲ့အစ္စရေးပါလက်စတိုင်းအရေးကိုနိုင်ငံတကာကစိတ်ဝင်စားနေတယ်လို့မွန်လိုင်ခ်ဆစ်ရှောက်စကန်တိုက်ခိုက်ခံရမှုကြောင့်တေဆုံးသွားတဲ့အယက်သားပြည်သူတွေကိုလည်းမမေ့မလျော့ပဲတကြီးရပြီကြဖို့နိုင်ငံတကာကိုတောင်းဆိုတဲ့လို့ UNG လူအခွင့်အရေးဆရာဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးအောင်မျိုးမင်းကပြောပါတယ်။ဒီဆစ်ပေရှောက်စကန်မှာ ရဲ့တာတွေနေထိုင်တဲ့နေရာကိုစစ်ပွဲတပွဲပြတ်မှထားပိုတဲ့ခိုင်တာလောကလက်ခံလုံမရတဲ့အခြေမျိုးဖြစ်တယ်ဒါအပြင်တည်ဆုံးတိုင်းတဲ့မှာအကလီတွေအများကြီးပါတယ်မိခင်မျိုးကိုယ်ဝန်ဆောင်မျိုးပါတယ်ဒါကတော့တော်တော်ကြီးကိုစိုးရတဲ့အခြေဖြစ်ပါတယ်တစ်ဖက်မှာလည်းနိုင်ငံတကာကအစ်စရိသိစာကိုစိတ်ဝင်စားနေเฉချိန်မှာအဲ့ဒီပုံစံအတိုင်းပဲဒီကျွန်တော်လိုက်စားဒီမှာရှိတဲ့အာ ITB စကန်ကိုပြတ်ခတ်တာဒါ နိုင်ငံတကာအနေနဲ့ဒါဟုတ်လဲမင်းမလို့ပဲနဲ့အချင်းစားပြဖို့အထူးကြီးရှိပါတယ်အခုသူစစ်ကောင်စီကအယတ္တာပီတူတွေအပေါ်ရန်တိုတပွဲပြတ်မှတ်တိုက်ခိုက်မှုတွေဟာနိုင်ငံတကာကိုစိန်ခေါ်နေတာလို့လည်းအန်ယူဂျီကပြောပါတယ်ဒါကြောင့်နိုင်ငံတကာအနေနဲ့စစ်ကောင်စီကိုအပြစ်ပေးအရေးယူနိုင်မဲ့ရန်တရားတွေကိုအကောင့်ချေဖို့ပြီးလှုပ်ဆောင်ဖို့အချင်းရောက်ပြီးလို့အမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီရဲ့လူသားချင်းစာနာထောက်ထားရေးနဲ့ ပြတဲ့ siyasi mankhkhwe ye winji chana pidaung su winji tawja winmyet a ya pyo par de apit pe yee yu bu ma kin lwet ni dilo be set let ju lwet ni u ma pitte de twet jaw dao a myan zon akong ke phaw bi bu lo par de akhu di phiyaka deita twe long choun bu u thikait u na ma ka ba ne nei ngar daga ye long choun yee bu ba thikait nai nai ala la ri shi la par de akhu let si palestine ne isri phitte phit sin ni ne de be ne the ma be ဒီလ <chill> um <Yeah. S 1> ိုပဲအက so so like so so ျန်းဖက်မှုတွေကတိုးတက်လာပြီးတော့ဒီလိုမျိုးမတရားမှုတွေတရားမြတ်တောင့်မှုမရှိမှုတွေကိုကဘာကြီးကလက်ပိုက်ကြည့်နေဖို့မကောင်းတော့တဲ့အခြေအနေဖြစ်ပါတယ်။ဒါကြောင့်မလို့တော်ဝင်ရှိသူတွေအားလုံးကနေပြီးတော့ညဝိုင်းဝင်းပြီးတော့ဒီမတရားမှုတွေကိုဖော်ထုတ်ပြီးတော့မတရားမှုဆောင်ရွက်နေတဲ့လူတွေကိုအပြစ်ပေးအရေးယူဖို့အချိန်တန်ပါပြီလို့ပြောလိုပါတယ်။ ဒီကဲရအောက်တိုဘာလကိုယနေ့ည7:00ခွဲလောက်ကမွန်လကဲစီရှောင်းစခန်းတိုက်ခိုက်ခံရမှုအတွင်းလာတာအရွေခလေးငယ်တွေနဲ့အမျိုးသမီးတွေကပါဝင်စစ်ပေးရှောင်းပြည်သူ29တက်ဆုံခဲ့ပြီး96ချစ်ခဲ့တံရရရှိခဲ့ပါတယ်ကြအပြင်စစ်ပေးရှောင်းစခန်းလေးချစ်ခဲ့ပြစီကျွားတဲ့အကျွတ်စစ်ပေးရှောင်းတွေဟာနေတိုင်းစားတော့ရဲ့အကျွတ်အဘဘကအကူအညီတွေလိုအပ်နေတယ်လို့စစ်ပေးရှောင်းဂျူအကူအညီပေးနေသူတွေကပြောပါတယ်မုန်ပြီးနဲ့အတွင်းမှာတော့ပျော်ပွဲရွှင်ပွဲတွေနဲ့ စစ်ကောင်လုတ်ဖို့အတွက်ဇက်သပိန်တွေပြန်ကဖို့စစ်ကောင်စီခန့်မွန်ပြိနေဝင်းကြီးချုပ်ဦးအောင်ကြည်သိန်းကဖိအားပေးပြောဆိုလာတယ်လို့ဇက်သပိန်အတိုင်းဝိုင်းကနေစုံစမ်းပြီးရှိရပါတယ်အပြည့်စုံလို့တော့တန်လွင်ထိုင်းတင်ထဏာကခရစ်စတီနာကတင်ပြပေးဖို့ခြားပါတယ်ရှင်ပြည်내အတွင်းနယ်မြေတိငင်အေးချမ်းမှုကိုပြသဖို့အတွက်စစ်ကောင်စီခန့်ဝင်းကြီးချုပ်ကမွန်ပြိနေရဲ့မြို့နယ်၁၀မြို့နယ်လုံးမှာဇက်သပိန်တွေပြန်ကနိုင်တယ်လို့ ဒီရရဲ့ရပ်ပိုင်းကဇတ်သည်ပင်လောကသားတွေနဲ့တွေ့ဆုံဆင်းပြောဆိုခေတာပါဇတ်သည်ပင်၏အနေနဲ့မြို့နယ်လိုက်ဖျားပွဲတွေအပြင်ရက်ွက်ခြေရွာတွေရှိအထိုင်းမတ်ပွဲတွေမှာကအစပြန်ကပြနိုင်တယ်လို့ပြည်နယ်စစ်ကောင်စီဝန်ကြီးချုပ်ကအသည့်ပေးပြောဆိုခေတာဖြစ်ပါတယ်ဇတ်သည်ပင်အတိုင်းဝိုင်းတဲ့ဤဆက်သူတို့ကတော့စစ်ကောင်စီခန့်မုံဝန်ကြီးချုပ်က မွန်ပြည်နယ်မှာအရင်လိုပွဲတော်တွေနဲ့စီကားအောင်ပြုလုပ်ဖို့နဲ့ဇတ်ပွဲတွေပြန်ကရနိုင်အောင်လုံခြုံရေးတာဝန်ယူပေးမိတဲ့အကြောင်းပြောဆိုခဲ့တယ်လို့တာဝန်တိုင်းကိုပြောပါရစ်။ ပွဲကျပုတ်ကြည့်ရတယ်ပတ်ရင်ခိလာရပြဿနာတော့ဒီတောင်ဝီကြည့်ရတယ်။ဒီမိန်းကလေးကတော့တိုင်းတယ်ဟိုလူကြီးတို့လည်းပြပြီးတော့ပြောရတယ်။ဒီမိန်းကလေးကတော့ဒီတောင်ဝီကိုလည်းပြတယ်။ပွဲကားရရဆမ်းနေကြည့်ရတယ်။ထောက်ပြီလေလက်ထဲမှာမက်ဆေ့ချ်တမ်းပြီးပေါတော့။သသပင်ပွဲတွေကိုလည်းလာမဲပွင့်လင်းရသည်ဖြစ်တဲ့သတင်းကျွတ်ကစာတင်ကခွင့်ပြုပေးမှဖြစ်ပြီးပွဲပါမြင့်တွေကိုလည်းတတ်ဆိုင်ရာရက်ွက်သေးရရှိအထိမ့်မှပွဲတော်အလိုက်ခြပေးသွားဖို့စက်ကောင်စီကစီစဉ်ထားပါတယ်။ စစ်ကောင်စီကဝင်းကြီးချုပ်ကညမထွက်ရအမိန့်ရှိပေမဲ့ဇက်တပင်ကပြတဲ့နေရာတွေမှာရှော့ပေါ့တဲ့အနေနဲ့ညဆန်း၂နာရီကနေမနက်၄နာရီထိတတ်မှတ်ပေးသွားမှာဖြစ်သလိုအဲ့ဒီအချိန်အတွင်းပွဲကပြသူတွေနဲ့ပွဲလာကြည့်သူတွေအနေနဲ့ပွဲကင်းချင်းမှာပဲနေထိုင်မှုညှွံ့ချားချက်ပေးထားတယ်လို့သူကဆက်ပြောပါတယ်တရုံခိုင်း PDF တာဝန်ခံကိုအေးမင်းထွန်းကတော့စစ်ကောင်စီရဲ့လှုပ်ဆောင်ချက်ဟာနှဲမြည်တိငိင်အေးချမ်းကြောင်းနိုင်ငံတကာကိုလိန်လည်ပြတာဖို့နဲ့ သတ်ပင်ပွဲတွေမှာပောက်ကွဲမှုတွေဖြစ်ပါကတော်လိုင်းအင်အားစုတွေကိုအပြစ်ပုံချဖို့လို့ဝေဖန်လိုက်ပါတယ်ကျွန်တော်တို့အမြင်ကတော့ဟိုရှင်းပါတယ်နိုင်ငံတော်ရဲ့အေဂျင့်နေပြီပြည်နယ်ရဲ့အေဂျင့်နေပြီဆိုတဲ့ပုံစံကိုတို့ကဟိုကဘာကိုပြတ်သက်နေတာမဟုတ်နငံတော်ကိုပြတ်သက်နေတယ်ပါတယ်နောက်တစ်ခုကဒီဇက်ပွဲတွေကနေကြေးပောက်ကွဲမှုဖြစ်တာပေါ့ပောက်ကွဲမှုဖြစ်မယ်ဟိုတော်လိုင်းအဖွဲ့တော်လိုင်းရန်စုတွေကိုတို့ရုပ်ပစ်တင်မယ်တို့ပါတို့ လောက်ဖို့လဲရှိတာဗောနော်ဟိုလူထိခိုက်မှုထိခိုက်အောင်လှုပ်သင့်ဖြစ်စေဟိုထိခိုက်မှုမဖြစ်ဘဲနဲ့အတံမိုင်းဖြစ်စေသူတို့လှုပ်လှုပ်လာဖို့တေချာတာဗောနော်ရာကန်တော့ပြည့်တော့လှုပ်လာဖို့များတယ်။ဘာလို့လဲဆိုတော့အဲ့လိုလှုပ်ပြီးရင်သူကလူဆုလူဝေးနေရမဖောက်ခွဲလှုပ်ပြီးရင်ဒါကပြည်သူတွေကအေးချမ်းချမ်းတည်ငြိမ်တဲ့ဇက်ပွဲကြည်နေတာကိုမလိုလားတော့အကျံဘက်သမားတွေဆိုရဲခေါင်းစဉ်နဲ့သူတို့ကကျွန်တော်တို့တော်တော်ကြီးရညာစုတွေပုံပုံချမှာဗောနော်အဲ့ဒီလိုမျိုးတော့ကျွန်တော်မြင်တာဗောစက်ကောင်စီဘက်ကပွဲလန်းတဲ့ပင်ကြီးပါခိုင်းနေတဲ့မွန်ပြည်နယ်မှာတော့ site ဟိုဘီလင်းတထုံရေပေါန့်နဲ့ကျိုင်းမြောမြို့နယ်တို့မှာစက်ကောင်စီတက်တဲ့တော်လိုင်းအင်အားစုတို့ကြောင်းမကြာခဏထိတွေ့တိုက်ခိုက်မှုတွေရှိနေပြီးစက်ကောင်စီဘက်ကလုံခြုံရေးအထူးတင်းကျပ်ထားရတာဖြစ်ပါတယ်အခုနောက်ဆင်ခဲ့ရတာကတော့ BNI Radio ရဲ့နိုင်စင်သတင်းအစီအစဉ်ပဲဖြစ်ပါတယ် ဒီစီစဉ်ကိုတော့နေ့စင်မြမဆန်တော်ချိန်9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြရတဲ့အတွက်ကျေးဇူးတင်ပါရရှင်။